တခုမတန်းကိုရာရှောင်းပေါ်တော်မူကံတော်တော်ဖရာရဲ့တမိုင်းချင်းနဲ့ဘုရားပူဇင်းရောက်ပွဲတော်ရဲ့မတန်းကြံမြင့်ခြင်းဟာ၄နာရီ14မိနစ်နဲ့25စက္ကန့်လည်းဖြစ်ပါတယ်ဒီလိုကြံမြင့်ရတာကဖရာပွဲတော်ကြီးစီကားတိုက်မြိတ်စွာစင်ရင်ကျင်းမကြပုံများအနီးပတ်ဝန်းကျင်ရှိဂုံးရှိန်အုံတော်လက်ကမောပြင်းရှိမလကျွန်းကျောက်ပြမျိုးရှိဓမ္မမိတ်ဆွေများဤစီမီစက္ကပ်ပူဇော်ခြင်းကံမတော်ဖရာနှစုအားရေတပ်ပယ်ခြင်းများနှင့်ဖရာဘွဲ့သို့ယနီးယဝေးမှလာရောက်ပူမြော်ကြပုံများကုသိုလ်ဒါနပြုကြပုံများအစရှိရဲ့ဓမ္မမတန်တက်ရှိဘဝမတန်များကိုအတတ်နိုင်ဆုံးပြည့်ပြည့်စုံစုံမတန်တင်ထားတဲ့အတွက်ကြာမြင့်ခြင်းမဖြစ်ပါလေဖရာဘွဲ့သို့လာရောက်ကြသူများဆိုင်တော်ရင်နေထိုင်အခက်ခဲမရှိရလျောင်းဆောင်းနေကြပုံများကလည်းချီကျူအဝေါ်စီဟာဖြစ်စီပါလေ။ဒါပြင်တွေ့မြင်ရခဲ့တဲ့ရွာလုံးကျွတ်ဆွမ်းကြိုင်ကြီးငယ်များကိုပို့ဆောင်နေပုံကလည်းမြင်တွေ့ရသူများအဖို့အံ့ဩပီတိစိတ်ကိုဖြစ်ပေါ်စီပါလေ။ဒါပြင်တခါစားပြီးရင်အမြဲတမ်းတသတာဆွမ်းမဲ့စိတ်ကိုဖြစ်ပေါ်စီတဲ့ကံတော်ရဲ့ပင်ရဟင်းအကြောင်းဂောဘကအဖွဲ့ရဲ့ဆုံးသောတမန်ကျူစာပန်းစားဆောင်ရွက်ချက်များနဲ့ဝန္တာပီတိစကားတများကိုလည်းကြားသိရမှာဖြစ်ပါတယ်။ကလေးလူကြီးလူငယ်အဖိုးအဖွားအရွယ်သုံးပါးစလုံးပျော်ရွှင်တက်ကြွစွာကုသိုလ်ရေးဆောင်ရွက်နေကြပုံများကလည်းမြင်တွေ့ရသူအတွက်ကြည်နူးပီတိစိတ်ကိုဖြစ်ပေါ်စီပါတယ်။တနည်းအားဖြင့်ကံမတော်ဖရာပွဲကြီးချင်းငင်သက်စီကားအောင်မြင်အောင်နဲ့အနေနဲ့ရရမှဖရာဖူးသူများကိုစိတ်နှပါကြည်လင်ချမ်းမြေ့စွာကုသဘာဝနာပွားနိုင်အောင်ဆောင်ရွက်ကြသူအလုံးနဲ့အလူရှင်များဤအလူဒါနမျိုးစုံကိုအတတ်နိုင်ဆုံးမှတ်တမ်းတင်ခဲ့တဲ့အတွက်မှတ်တမ်းအချိန်ဟာပုံမူကြာမြင့်ခဲ့ခြင်းပဲဖြစ်ပါတယ်ရှိသောအခါကတောတုံတရတိုင်းဟူ၍တိုင်းကြီးတိုင်းမှာထင်ရှားစွာတည်ရှိခဲ့ပါလေ။အကျယ်အဝန်းမှာအရှိဘက်သို့မော်တင်စွန်းနဲ့အနောက်ဘက်သို့ဘင်္ဂလားအော်ထိကျယ်ပြန့်ခဲ့ပါလေ။မရရမင်းကြီးစိုးစံအုပ်ချုပ်ပြီးနောင်တော်ကြီးနောင်တော်လေးနှင့်အာဝါဟူ၍တားတော်သုံးပါရှိခဲ့ပါလေ။မရရမင်းကြီးမရရမင်းကြီးနဲ့ရဆန်တဲ့အခါနောင်တော်ကြီးမင်းသားအားခင်းနဲ့ရိုက်ရာအနှင်းကြပါလေ။နောင်တော်လေးကအရှိစံညီတော်အာဝမင်းသားအားစစ်တီကြီးရာထူးဖြင့်အတီးတီးအုပ်ချုပ်ခဲ့ကြပါလေ။အဲ့ဒီလိုအုပ်ချုပ်နေကြစဉ်မှာပဲပြည့်ရှင်မင်းဖြစ်သောနောင်တော်ကြီးကဥပုပ်ဆောင်ဝင်လို့တဲ့စိတ်ပြင်းပြလာသဖြင့်ဘာသာရေးကိစ္စများကိုသာဆောင်ရွက်လို့သဖြင့်တရားအားထုတ်လို့သဖြင့်နောင်တော်လေးကိုထီးနှဲအရိုက်ရလွှဲပြီးတော်ရက်သို့ဖက်ခွာခဲ့ပါလေ။နှစ်လများကြာသောအခါနောင်တော်လေးလည်းနောင်တော်ကြီးဤသူအညာရဝါသည်တော်ရက်မိပါလေတော့လေ။ထီးနှဲရိုက်ရကိုတော့ညီငယ်ဆုံးအာဝမင်းကိုစုံမိုးအုပ်ချုပ်စီခဲ့ပါလေ။ညီနောင်တို့တို့ဟာအသက်သက်ဆုံးတရားများကြီးညာအားထုတ်ခဲ့ကြပါလေ။ထိုနေရာကရံမြဲကျွံ့မြောက်ဖက်ကြသည့်ပင်လယ်ရဲမှရှိနေပါလေ။ထိုနေရာကိုယခုထိတိုင်နောင်တော်ကြီးတောင်နဲ့နောင်တော်လေးတောင်ဟူ၍ခေါ်တော်သုံးဆွဲလျက်ရှိကြပါလေ။ညီငယ်ဆုံးအာဝမင်းသားဟာမင်းညစ်တရား၁၀ပါးအာဝမင်းသားဟာမင်းညစ်တရား၁၀ပါးနာယကဂုံ၆ပါးနဲ့ညီညွတ်မှုမရှိသောကြောင့်တိုင်းပြည်တွင်ကိုယ်သားတများများမကောင်းမှုများဖြစ်ပေါ်နေခြင်းပြည်သူပြည်သားများငတ်မို့ခေါင်းမောင်းမှုဘေးဆိုးကြီးများစိုက်ရောက်နေပါလေ။ဒိုင်းမြည်ကြီးလည်းမငြိမ်မသက်ဖြစ်လာပါတော့လေ။အစောပိုင်းတိုင်းမြည်တွင်ဒိုင်းမြည်ပြည်သားအပေါင်းတို့ပ
不少古怪金牛家的是国际有不好的的出席吧的这就表达的那出席也留了表达吧的这个国际有不好的啊没有的没敢想家呗没等了要的啊比我们要过比你们要比我们家吧的这代米来提拉的马里面的那不米是不里面的屋这就个嘞那不呢那拉尼姑你要是叫表家吧的你比如姑姑你的这国际皮亚姑一度没破没亚比我们你家的嘛没等了要叫没比如等叫表示换大道嘞没亚是给吧那不里面的要个乐意大的秘密要的我刚到母亲那片，培养来渐渐工作完了。等下到家，我不里面一表你先。他妈的，我那狗那边面个拉比，他妈的，我那面拉比，一搞到这里来啊，那狗肉也那个啥肉没吃完，一大袋子半边，电脑里面呀，楼下地下狗，这下你的狗面阿弟没背背，培养狗变上家伙。妈家给娃的，阿弟呢？那背个的水流啊，越水个，皮啊啊，背上有硬币，高中时的债米嘛，脱垮给家娃的，偷偷脱垮了家人，一口口，立刻冒越好利息，当我的骨头要细越，半边哪有你家娃的？偷当我个一口债，我比当我户好赚点细娃的，再来也给出来家的，阿毛皮这个。我这个第一辈面啊，奥边牛奶比较，他也有包的面啊，等了到你呀嘛，他比不知道个多少面比六家比，这个话吃垮大家话了嘞。谁看个六年时间到，越级的越哈，交票到你嘛，第四个比较交票越路，靠我个家话嘞，一口袋。交票当前也难嘛，阿到但起码到交票六年的六七年吧嘞。这就个交毛的毛户的讲，这就个交里面也户的讲，好好个家吧嘞。阿你交票要嘛六几片，我叫你嘞，我不写速度，多都多来看，我不里面啊他个嘞，有不少人家个对戏月，明明你啊都变有来呀，交票啊你是。长腿都要得看，给大家看呐，毛半皮吧嘞。阿弟呢，他也有不少个变来变上位，没呀皮开呀吧嘞。阿弟看嘛，要当面看面比，一他比如摔跤里的看嘛，轮脚的里里边也，对面呀尖叫。阿弟你呀嘛呗，将手比较，古怪家吧嘞。他呀对面呀尖叫应该了，阿你接送呀长皮月。我偏路进路，有啥月也话嘞？这古代朝你也过，七条江湖可是也话嘞。他也有不了，的人东道无言，一旦你面都要月，托你也嘛，本上没也见面去罢嘞。阿弟你也嘛，跟我背面，都得快包你进我小地月，跟我的皮阿路，可我给家见面去罢嘞。他们进阿了，当兵嘛，的人东道无道。有不少人也，他们要见面去吧嘞。你要问嘛，这边东庄木庄有不少人也，他们要我了。交皮月的，跟我的，我大哈，我比庄毛庄你本来干什么？抓药比我翻来看嘛。他要有不少人去拜公对嘛？你对巴拉的对，交两几钱呢？月嘛，是的，月大呢，不要加呀。原欧洲都我不信你原叫毛王都哈原大庙谷靠右边还有不少人啊变上个吧刚好找你强什么给大家看看那边变上面呗皮家也变嘛的还有不少人家嘛你这算强我们偏路径你出米面嘛也看有不少人都不能动到母路径叫本上没亚金麦皮巴嘞，阿弟有不少鸡啊，最后专嘛，抓来了目的户，这秋干表家的喽，这秋干嘞，高中这里摘米嘛，
ငပုညီငလာဆိုသူပင်းဆောင်ကတော့ဖျားဖြစ်ပြီးလောင်းလီမောက်၍ရေထဲကျတော်ချင်းဖြစ်ကြောင်းတကြီးဝါကြီးပြောစကားရသိရှိရပါတယ်ငလာနေခဲ့ခြင်းကြောင့်ယခုထိတိုင်အောင်မပီအောင်တစ်ဖက်မှာငလာကုံပေါင်းကုံမြင့်မှာထင်ရှားစွာရှိနေပါတယ်မင်္ဂလာပါကိုလေးနာမည်နဲ့သမဏေဆိုဟာတခါလောက်တော့ပြပါကိုသားလို့ခေါ်ပါတယ်ကျွန်တော်ဂုချင်ကျွတာကြောက်ပုံမှာကြောက်ပုံနဲ့ဂုချင်ကျွတာအုပ်စု၄တပ်ပေါင်းကျွတာမှနေပါတယ်ဦးလေးဟာဒန်းတော်တော့မှအစောတာဝန်ယူထားရပါတယ်မသိဟုတ်ကဲ့ကျွန်တော်ကဒီဂေါ်ဘကမှာဥက္ကဋ္ဌနေအတာဝန်ယူထားပါတယ်ဦးလေးဂေါ်ဘကအပွင့်လောက်စုံရှိသည့်ကိုပြပလို့ရခဲ့ပြပပြီးပါဟုတ်ကဲ့ကျွန်တော်တို့ဒီဂေါ်ဘကအပွင့်ကိုတော့နိုင်တုန်းတစ်ခုနိုင်မှာဒီခါရကဥက္ကသဥကျော်စုကိုတွေပူစီပြီးရဲ့လေရေကြောက်ဖို့လို့မှဆင်းနိုင်ရောက်ကျွန်တော်ကုန်းချေချွတော်က73ရောက်85ရောက်တော့ဒီပြီးဥကျော်စုခါရကဥက္ကသဥကျော်စုကဒီပြီးရဲ့ဖွင့်ပြီးခါပါတယ်အဲ့ဒီဖွင့်ပြီးတဲ့ခါမှာကျွန်တော်ကလေလက်စင်တလမတခါဤဖရိုဤတူတတူတကုတိရဲ့စီပြောစီပကုတိကိုတလမတခါဂောဘကအဖွေးဝင်တိအောင်လို့ဟာအစိဝိထိပ်ပြီးခဲ့ခီလုံးမဲစီတိကလေဆွေးနွေးပြီးခဲ့ဆွေးနွေးခဲ့ပါတယ်ဦးလေးဒီဖရိုကိုပစုံတူတဲ့စီကောအောင်လက်ရည်ဆိုဟာလေးပြပပြီးပါကျွန်တော်ကတော့ကကုသတော်မဟုတ်ပါကျွန်တော်ရဲ့ရည်ရည်ဒီဘရောဤဝံွေကိုရတဲ့ခါမှာဘရောဤအသူငွေတိရရှိတဲ့ခါမှာလေကျွန်တော်အစင်းနဲ့ကိန်းနာဇနိုင်ကြကြရည်ရည်ဘရောဤတူတဲ့အတူတာကုသီကိုဆုံးရပါတယ်နောက်ပြီးကဘရောကုသီအမျိုးပြည်သူတိရရည်ရည်ဒီပြပြဝါစာရှုသာသောသကောတရားလေးဂောပကတိဟာဒီပရောပြီးရဲ့အလုံးသူကတောက်တောက်ရောက်ပဲသောအပရောဆိုတိကိုပရောဆိုပြီးကျွန်တော်တို့ဖိတ်မှန်ဥတီဘက်ရောက်ယခုလိုဈေးကလာခောက်ခိုက်ပါလေပိဟင်းနဲ့ပါတဲ့လို့ဥလေးတိတဲ့လောက်ပြပပြီးပါအော်ဒီပရဟောဆိုသောကတော့ကကျွန်တော်တို့ဒီကံကတော်ပရောကိုဒီခကပေါ့ကြောက်ဘူးမလို့ကြောက်ဘူးရောကအဲ့လေဘောသူတော်သောတို့ဟာအဲ့သောပရောကိုဒီနှက်ဆက်တရနိမပွေးကိုနှိုက်တင်လိုက်တဲ့ရှားဖို့တော့ကြောက်ဖို့တော့ကရောသူကြီးပါဝေါရောသူကြီးဥငပချေပါဝေါရောသူတော်တော်ဒီအရေးပင်ဟောင်းကိုပွေးမကြခေါဒီပွေးနှိုက်စတဲ့သူပွေးကြပါလေဒီပွေးမကြခေါဒီသုံးခံအတက်နေမှာအပြန်နေမှာလေရေဒီရောသူတော်တော်ဒီဟာမမရောက်ကြအပြုလိုပြောအကီးသောငီသောအောင်သူဟာမိမိလိုအေးရလေနီးရနီးရဒီမှာပင်ဟောင်းဒီကိုမင်းမရောက်ကြတယောက်မကြင်တော်လုံးရောလုံးကျွဲ့လောပြီးရယ်ခုခဲ့ပါရယ်ခုပြီးကရောနေမှာရောက်လို့ကကဲ့ဥတော့မှာတပုံပုံလဲနောက်ပြီးကျုပ်ကြီးမှာတပုံပုံလဲရောက်တော့ကောအခွန်တော်ပြီးကတညာလုံးကပြုတ်ပြုတ်ချလူချဒီမိုးလုံးစောနာနေပြီးကရောက်လာခဲ့တဲ့ဣပရိသတိကိုကျွန်တော်တို့ဒီချာကျုပ်ပြီးကလူခဲ့ပါလိမ့်ရယ်အဲဒီပရောကိုအခုချက်တူတက်အောင်လုပ်ဖို့အစီအစဉ်ရှိပါလားဟုတ်ပါရယ်ကျွန်တော်ကကျွန်တော်ကတော့ကအရောမာလီဒီကဲ့သို့ဘရုံးကြီးမနေပြီကတူတရလေဒီသစီပေါ်လို့နောက်ပြီးကဒီတူတကုံးမော်လို့ဆုံရဖို့ဆိုတော့စိတ်မှာတော့အခုပါလေစိတ်ကူးတဲ့စိတ်ကူးတဲ့ပဲလေတော့ကျွန်တော်ကအုံမရောလို့ဆောင်ရပါဘို့နောက်ဆုံးဦးလေးစိတ်ကမှ proper ဖြစ်သွားဟိကအခါ proper ပြီပါတော့သာကျွန်တော်ကလည်းရေခနေ့ကျွန်တော်တို့ဘုရားဘာသာကိုကုခဲ့တဲ့အလုံးစုံရည်ရွယ်ပြီးကပုဂ္ဂိုလ်တရားလေးရေကျွန်တော်တို့ကံတော်ဖရော့ကိုဒီနိုင်ဆိုင်တိုက်ဆက်တရနေပွေးတော်ရမတိမ်ပြီးပွေးတော်ကအမီမြန်မာနိုင်ငံသုံးမှာမိတိနေတိုင်းရကုန်သောကာယညာနာအလုံးစုံဘုရားဘာသာဝေသူတော်စင်တို့ဟာကိသောကိသူကျွန်တော်တို့ဤကံတော်ဖရော့ပွေးဟာဇာပေဇာပေလေးဆိုသောကိုလာရောက်ဖြူမကြပါလို့အလုံးစုံဖိတ်ခေါ်ပေးပါရဲ့ကျေးဇူးတော်ပါတယ်ယခုမြင်တွေ့နေရတာကတော့အုံတော်ကြီးရမှာအပြိုလူပြိုဖွဲ့များအစင်လာမပြက်အိုးစီဘုံမောများနဲ့အတူစီမီးပူဇော်ရန်စနစ်တကျကြိုတင်ပြင်ဆင်ပြီးတော့ဒန်းတော်ရဲ့မြတ်စွာဘုရားစီကိုလျှောက်လန်းလာကြတာပဲဖြစ်ပါလိမ့်အခုတွေ့နေရရာကပုံတော်ကြည့်ရာကအပြူလူပြူအဖွဲ့ကြီးဟာအစင်လာမပြတ်ဘူပါတိနဲ့အတူစီမိပူဇော်ကတော်ဖို့အတွက်စနိုင်းတကြပြူလို့ပြင်ဆင်ပြီးပြီးဒန်းကိုယ်တော်မြတ်စွာဘုရားဟောကိုလာကဟာပြိုက်ပါရင်
ပရဘုံနဲ့ရောက်တာနဲ့တိမ်တော်ကြီးကိုလက်ရရဲ့ငါးကြိမ်လက်လည်းပူဇော်ပြီးစီမီမြောက်ကိုအပြိုင်ဆိုင်ထွန်းညှိနေတာကိုပီတိဖြစ်ဖွယ်တွေ့ရှိရပါလိမ့်မယ်။ဘရောဝင်းသိကိုရဟာနဲ့တိမ်ကြီးကိုလက်ရလိုက်ရောခလေးလေးပြီးပြီစီမီထွန်းညှိမိကဟာပြိုက်ပါလေယခုထမှမြင်တွေ့နေရတာကတော့ဂုံးရှိန်ကြီးရမှာအပြိုလူပြိုအဖွဲ့များပဲဖြစ်ပါလေ။ခုံးစံတိုင်းဆင်လာမပြတ်အိုးစီဘုံမောင်းအကခုံတီဆူကျူးရင်ကြပြီးတော့ပျော်ပျော်ပါပါကြီးစနစ်တကျလျှောက်လန်းလာနေကြတာပဲဖြစ်ပါလေ။အခုတွေ့နေရတာကဂုံးရှိန်ကြီးရွာအပြိုလူပြိုအဖွဲ့ကြီးဟာအဆင်လာမပြတ်ဒူပါတီနဲ့အတူစီမီပူဇော်ကတော့ဖို့အတွက်ဇနိုင်းတကြကိုလိုပြင်ဆင်ပြီးဒီဘန်းကိုတော့လက်တော်ဆောင်ဟုတ်ကူလာကဟာဖိတ်ပါဖျားပါတော်ဝင်တဲ့ရောက်တာနဲ့ထုံးစံတိုင်းတိမ်တော်ကြီးကိုလက်ရရဲ့ငါးကြိမ်လက်လည်းပူဇော်ပြီးစီမီးမြောက်ကိုပျော်ရွှင်စွာအပြိုင်ဆိုင်ငိုင်ငိုင်ဆိုင်ဆိုင်ကြီးထွန်းညပူဇော်နေတာကြည်နူးပီတိဖြစ်စရာဖြစ်မြင်တွေ့ရတာဖြစ်ပါလေ။ဘရောဝင်းသိကိုရဟာနဲ့တိမ်ကြီးကိုလက်ရလိုက်ငေါခောက်လေးလေးပြီးကြီးစီမီဖွန်ညီဒီကဟာပြတ်ပါလေဒီမှာ